ဒါတကယ်ပြောရင်တော့နိုင်ငံတော်မှာရှိနေတဲ့ဒီရွေးကောက်ပွဲတစ်ခုလုံးနိုင်ငံတစ်ခုလုံးရဲ့အနာဂတ်ကိုဒီကောင်က
อุบลีอ่ะสั่นเจนอุ้ยจุยกอกปวยอ่ะจีญาเจ้ทุบเดอะบดุริอ่ะอะมะลองเสียผิดยวยเฉ่คันอ่ะอะมะลองเสียลูกจนเปล่าเนาะจุยกอกปวยก่อมะชินมาณีเลยไอ้หลาตึ้งโนโหก่อโหก่อเราจนเราถองชะแก่ได้กอมอ่ะกูเปล่าเนี่ยสากะจะเปล่าชินน่ะตะกอนนี่နိုင်ငံเจ้ามาบาดูเนี่ยมา มาสัตว์สัมบูมาสัตว์สัมบูเรื่องนี้နိုင်ငံတကာเจ้าไม่ติดอยู่เจ้าနိုင်ငံกู้เสียเราอยากไปจ้อมาเปียวเนาะเมจิสรอกปี้จินเนี่ยเมสิกอ่ะဒီកောင်เนี่ยနိုင်ငံတကာ ဖာကောင်းလှုပ်စားသလားတလားအဓမြတိုက်ထားသလားဆိုတော့မပေါ်သေးဘူးကျန်းကျိန်ပြီးမှဒီဥစ္စာအတိဖြစ်တာဒါကိုယူစီကနားမလဲဘူးအဲ့ဒီမျက်နိုင်လို့အဲ့လှသိန်းတို့ကလည်းတွေ့ရင်လေကျွန်တော်ရည်ကြလေးပြောချင်တာပါကျွန်တော်ခြေမနဲ့ရှာလေးထွက်သွားငယ်တဲ့ကဒါပွင့်လေးပြောကျွန်တော်စော်ကားတာမဟုတ်ဘာလို့တိုက်ပြီးမှဘူးမသိဘာမသိနဲ့အောက်တန်းစားတွေကကျွန်တော်တို့တိုက်ပြီးဟုတ်မိုက်ကယ်အက်ဒစ်ကမင်းဂ
ตีจามาเปียวล่ะไม่ตีจาไม่เปียวอูซอเปียวขึ้นน่ะก็တော့ဒါဒါကတော့တပိုင်းပေါ့လေဒီကောင်းလေအဲ့လိုပေါ့ဗျာအရှုံးနေကိုလက်ခံဖို့ဆိုသူအရှုံးနေကိုလက်ခံဖို့သူပြောတဲ့အထဲထဲမှာသူတို့ဗမာပြည်မကြီးကိုသူရည်ညွှန်းတာတွေမဟုတ်ဘူးတတိုင်းပြည်လုံးကတိုင်းရင်းသားပါတီတို့မှကချင်မှာဗျာမဲလိမ်မဲခိုးမှုလေအကြီးကျယ်ဖြစ်ရှမ်းမှာအကြီးကျယ်ဖြစ်တယ်ဥပမာဗျာမော်မှာအကြီးကျယ်ဖြစ်တယ်
ကျွန်တော်ပြောတာရွေးကောက်ပွဲဒီ UEC ရဲ့ထုတ်ပြန်ချက်ကိုစောက်ပါအောင်လားအဲ့ဒါကိုမစောက်တော့ဘူးအဲ့ဒါအဲ့ဒါနှစ်ချက်ကျွန်တော်အဲ့ကောင်လည်းထိုးတာဟောအဲ့ဒီတဲကောင်ကလည်းအနောက်ကဟေးဟေးမင်းငါတို့အဲ့လိုအော်မှာနေရောစားရမယ်ဆိုတော့ဒေါ်အောင်ဆန်းစုကြည်ကိုပြောနေတယ်လို့ပေါ့မိုက်ကယ်အဲဒီစက်ထမင်းချက်ကိုအဲ့ပြောနေတယ်လို့အတူကလည်းနိုင်ပြီဆိုပြီးတော့ကြီးညာနေတိုင်းကဖေ
Tamu, which no lacan. A bojo ji jabi, so they call it ABCD, Kongong dab. General may be at the alluline. So, low chin ya, low yo. Ludu gal, a chin ya, chinny, a dive. Ma, did you go, pueha? They are not daddy, so they. General Sissian Pioman. Move or a jalare at the chowne, maybe at the chow, hey, tight, do him up. Mima Pima. They are not daddy, General Pionai. Let's see a chin you, Pura. Okay, Jesu de Mama. Okay, I'm not. Hello, did you win? Did you get a to which you didn't see about me? That's on general, not the share, may never know. The general, the bear, rocket out or. เอ่อนี่ก็มิจาคิงก็ดิสเตทเมนต์ที่ส่งทอดทาริบ่เนาะยูกอเวมจิมปาเวจังเกเรดิรคันเมียวปังดิตากากูมิวนี่เนี่ยตะชับปินนี่เนี่ยมาเลยมิวนี่ดิยูกอเวมจิมปาเรดิตาฤเลแจงนะบ่เนาะดิอปาวินบ่ดิดิตาฤโหยูกอเวเปลี่ยนจิมปาบ่ดิรคัยตัดดอกก็นี่ภิรสเตทเมนต์ทอดภิรดาวน์โหลดทาราตวยอะไรเงี้ยดิสเตทเมนต์บ่มาดิเนมัตตัมโตเปกก็ လက်ခံထားတယ်လက်ခံထားပြီးပြီပေါ့เนาะအဲဒါပေမဲ့ဒီတကယ်ကိုနိုဘယ်ဆုရထားတဲ့အဆုရပေါ့လို့ဆိုရမှာပေါ့ဒီလက်ရှိအနေဒီအဆုရအနေနဲ့ဒီလိုမျိုးငြင်းချမ်းရေးကိုပေါ်ဆောင်ကြည့်တဲ့တောင်းဆိုချက်မျိုးကိုလက်မခံသေးဘူးဗျအဲ့ဒါဘာလို့ကြောင့်ဖြစ်နေတယ်လဲဆိုတာကိုပြောပြနိုင်လားဗျโอเคအေးအေးကတောင်းဆိုတာအရင်ရှင်းနေအေးအေးက ကျွန်တော်ခုနပြောသလိုတော်လှန်ရေးလုပ်တယ်သူတို့ဒေတာသူတို့လူမျိုးတွေဆင်းရဲတယ်အဲခုနဂျက်စတစ်ပေါ့တရားမျှတမှုမရဘူးပြီးတော့ဖဲရနော်ညီမျှခြင်းမရှိဘူးအဲ့အတွက်သူတော်လှန်ရေးလုပ်တယ်ဒါပေမဲ့အေးအေးကအခုတတ်မလို့ကဲတာအမှန်ပြောရင်လက်အုပ်ချီပြီးတော့ဥပဒေမိုးပြီးတော့ရခိုင်ပြည်ကိုသွားကျွန်တော်တကယ်ပြောတာပါဘာဆိုဒီကိုမျိုးနယ်ကို ရွေးကောက်ပွဲမကျင်းပဘူးကန့်ကွက်ခဲ့တာတက်မတော်ရဲ့တည်တဲ့ရေးရဲ့အဲအားလုံးသိကြတယ်တက်မတော်နဲ့တည်တဲ့ရေးကကန့်ကွက်လို့ ดาနိုင်ငံကြီးလော့ဂျစ်အရပြောတာအေးကဘလို့ကဲထုတ်ပြီလဲဟာခင်ဗျားတို့အဲ့လိုတော့မလုပ်ပါနဲ့ဒီဒေတာမှာအေးကအစိုးရမဟုတ်ဘူးနော်ဒါအားလုံးသိတယ်ကျွန်တော်ချင်းချင်းပြောသဘုံသဘုံမှာ UHS ရှိတယ်သဘုံမှာသေချာဖရိမ်ဝတ်ရှိတယ်သဘုံဆိုတာပေါ့သေသေးမဟုတ်ရှုံးရင်သဘုံနိုင်အစိုးရအဲ့ဒါကဘာသီအိုရီကဘာတော်နိုင်ရေးနိုင်ငံရေးရဲ့သီအိုရီဟာရှုံးရင်သဘုံနိုင်အစိုးရဒါပဲသဘုံမှာ equation နှစ်ခုပဲရှိတယ်ရှုံးနေတာ ရှုံးနေတဲ့ဘုံဆက်လုံးနိုင်အစိုးရလုံးဒါရှင်းနေဟိုတဘုံလောက်မြင့်မာတဲ့ရီပန်းချက်ကဘာပေါ်မှာဘယ်လိုတတဝါမှမမွေးပွားသေးဘူးတလားအစိုးရရောချလို့ရတယ်တဘုံကရောချလို့မရနော်ခက်ရှင်းရှင်းပြောတာခြေကွေးပါတဲ့ဘုံကက်စထရိုတဘုံမော်စီတုံးတဘုံအောင်ဆန်းတဘုံဘာဖြစ်လို့အစိုးရဖြစ်လာကြဟုတ်တယ်မလားကြေးယုတ်ကြီးနေတယ်ကြောက်ယုတ်ကြီးနေတယ် ยุทธุจีนี่แหละไอ้หลูတွေရဲ့ဘက်ဂရောင်းကိုကြည့်လိုက်အားလုံးသဘုံဒါပေမဲ့အခုကိုမျိုးနယ်မှာရွေးကောက်ပွဲကျင်းပပြီးတော့ခင်ဗျားတို့အစိုးရအုပ်ချုပ်နေတဲ့အာဏာဇက်ကိုအုပ်ချုပ်ရေးအချုပ်အခြာတည်မြဲရေးเนาะတိုင်းရင်းသားစီလုံးညီညွတ်ရေးတရားဥပဒေစိုးမိုးရေးအဲ့ဒီသုံးခုအတွက်အေးအေးကတတ်မတော့ ยูอีซีอโซยาเยเจซุရှင်အခုခုအေးအေးကန်းလန်းချက်ဘူးเนาะအလောက်ခြီပြီးတော့လေအရခိုင်ကိုသွားတင်တယ်အကောင်းပြောတာအေးအဲ့လိုကန်းလန်းတာအေးရဆူဝိုက်ပေါ့ဗျာတကယ်အကျမ်းဖက်ပြီးတော့အသေးခံပြီးတော့ဒီကိုမျိုးနယ်မကျင်းပါမလားဆိုပြီးတော့ဗမာတပီလုံးဘုံခွဲရင်အကုန်တင်မဲ့ကိစ္စမလုပ်ဘူးဘလို့ရင်ကြီးလေ ဗုဒ္ဓဘာသာအောင်ဆန်းစုကြည်လို့လူတတ်ဖို့လေရင်နဲ့ဘုံကျဲခိုင်းတဲ့အယုတ်တမာမဟုတ်ဘူး
Shen ne chano biao la. Chano go shen le. Ao shan su ji ne wen ye ha. Tan yin da re. Le yin ne bo jie bu amai pe ke la. Da gu e ya ke la. E ye ha tru ye jie su shen. Ananda ananda re u rong te ya. Tan na. Obi no. Chano a pya de. Agu tamro le khan ne. Tamro na le de. Tamro ye shi jo si wao sin da re. เป็นนี่ล่ะตรุเลยอันนี้เนี่ยต้องยกเลยอพันธ์ขันอ่ะพินแล้วเกวินดุโลออนี่ล่ะตํารวจน่ะต้องจองจอดันอ่ะยัดตัวบิท่องๆอ่ะจอตีตัวบิถ้าสิยงอ่ะตะเนี่ยแกกะเวอุติจุโบจุมุจิไม่เอาล่ะเค้าเนี่ยญิ้มล่ะจนเราเค้าเนี่ยรู้ตํารวจน่ะต้องจองจอดันอ่ะยัดตัวเลยอพันธ์ขันท่าล่ะ 多少通年有几年嘞？看那安内里阿古嘛，都要攀卡了，因经济的路几年嘞？咱们没，菩萨菩萨，古他妈没说别，马格拉在内嘛，八个嘞，第二五秒又抓个嘞，菩萨菩萨，看伢都脱包背了，看伢都露肉麻的，林亚一边，吃这边。 不就出面那样？Thank you, General。General，不要啊！General，战地有，他包背了。战地那西路你就一转，路背了。啊，就差阿那西的，说了，别打背了。然后General没有来拿来的。有用啊！这边预告不？路没有的。哎呀，这边预告不？说了，表你那么不？钱是他的，你呀。 钱是他今天要到，预告不？牛牛我哩，提高我哩，提高我盘了，今朝是嘛，八里八一鱼肉，少块的一片干，偷懒呀，这个三度路了，把那些的毛肚哩，BBI不了我太了，今朝偷懒有不会，哎呀妈，叫不会连表买呀，是啦，哎呀，不会三分路，今朝打的，今朝都把路都漏了。 看没漏电不？见到表了，看有点拍不好不嘞？这个路里都靠二八百一的，那配在嘛拍呢？叫幺嘛？见到没出镜？这个那个怎么跑？这个路幺嘛？叫昂山书记也努白年年说啊，见到表比比的，见到有的那里变表比比的，明白没有？爸妈们老话都压过了。 都阿里干部拿不来五片的，除了苦是这个，都表他的，就一东班的概念路都来看了，给安那的也那么看不，看不喽老家，啥叫？我叫母鸡没有来看呀，看呀在教育，看呀眉毛，看那挂来的昂山素锦的包，喏，这下回看呀，这下有得那么多。 阿拉不高呢，这种爱老外表现的。OK，怎么样？今天下午去嘞，接到了电话，你们所有队了，今天的口罩都到了，不讲，那是难道难道，差不多七点比数了不？好的，好的。哎，工作，哎，工作难道是得把他丢了吗？哎，工作难道？ โอเคอ่ะดีแล้วสิดูเลยเจ้าเราบ่ดีดีแล้วบ่ดีโอเคโอเคว่ะโอเคว่ะจริงๆว่าผมอยากคุยเรื่องจริงๆจริงๆเชิงแบบแบบแบบปีเลยจ้ะบ่เอาอะไรส่วนใหญ่ดีเนี่ยจะเสียดีบ่ดีอยู่กับคนเนี่ยจะเสียดีบ่เนาะคือดีเจ้าเนี่ยเลยเอเราเลยสเต็มที่ทั่วไปเราจอยนัทอะไรต้องสุดทั่วไปเนาะตุลกันเลยทั่วไปเสียดีอยู่กับคนไม่จริงแบบเจ้าเนี่ยเลยราคาเป็นเนี่ยที่ที่ก็ ทีมกูมีเนี่ยป่าวมันบ่เนาะเจ้าชอบอินมาเลยมีเนี่ยแบบนี้ดีดีมาที่เราดีกับเว้ยมาจีบไปเลยไปเลยเลยทีมป่าวมีเนี่ยเลสเราอยู่นั่นแหละเออฮะโอเคเบี้ยวไหมไหนเงี้ยจะคุยเดี๋ยวเราสมุยกูน่าจะเนาะเบี้ยวตัวเลยไป ชาวชาอนาติเมย์ยี่แต่ยังได้สิลงนิยมยี่สุดละช่วยเก่าป่วยกับ
ปิ่นมาตุยจ่อเว้ยไอ้ฤกอกปวยไม่รู้เว้ยไอ้ฤตุยจ่ออีเป็ดซี้ดาเว้ยเนาะเอเอเราไม่รู้เจมุสอฤกอกปวยไม่จิ้นป่ะยบาผิดล่ะอุชุตุเก้มั้ยล่ะเก้มั้ยล่ะคูซูตองเจนลุเยตุฤปอล่ะมะเตียลุเตตุฤท้องกาล่ะท้องกาล่ะยาซุมุฤจี้ล่ะบะดุอะเยอยู่บิบะดุอะเยมีมาไม่ติดฉะนั้นอกုံต่ําเมเผ่เมเต็มเมลุเมยะเมโคเมไต อ๋อถ้าสวยไหนงานนะก็บาเปล่าล่ะเมียนมาอซวยอ่ะนัมเบอร์1แจ้งเจ๋งท่าได้ไมเคิลเอริสเนี่ยทะมิ้นแจ้งอ่องซันสุจีนัมเบอร์2เนี่ยอ้าวนัมเบอร์3ปี่ได้ยี่เอียจ้องสุปี่ๆเอียตาวินจี้ทวาไปแทงคิวเจเนอเรลทั่วเม็ดไหนเจเนอเรลโลไปเปล่าอีจ้องสุเนี่ยตูตาวินจี้ทวาไปไม่หลุดตาตู้กิษาเพิ่นตรุกิษาบ่ เจเนอเรลทั่วเม็ดไหนเนี่ยไม่ใส่เนาะบุสรอกดาไม่หลุดยินผิดล่ะแม่ยาซ้วนปุ๋ยอาลงโกอซ้วยใหญ่สิดใหญ่ปี่แท้ยี้ตาวินอยู่อ่ะตาวินไม่อยู่ยินโกเฉยเล้เนี่ยตุ้ยเบก้าวมาไม่จอกอยู่เปล่าท่าเนาะเบก้าวมาไม่จอกสรอกปี้จินเนี่ยไม่ใส่หา เอเอชาไปได้ล้านหาเอเอด้วยไม่เข้าบุน้าแลบ่รู้เลยเอเอหาชิชิเปล่าเองซอลุเมงโหวินแท้นี่ล่ะอะคู่กฤษซอลุเมงอ่ะคุ้ยอ่อวะอ่ออ่อเองเนาะနိုင်ငံတကာကငရေမန်ကန်းဆိုတဲ့နိုင်ငံတကာကမင်းတို့တတ်လိုက်ဟုတ်တယ်เนาะပကံရာဆိုရင်လည်းပြောမယ်ဆိုအေးအေးဟာကြံစစ်သားပဲမင်းတို့တိတ်ကြားခြင်းနေတဲ့တမိုင်းကိုပြောရင် เอเอหาแจ้งเสร็จตาอะคูอ่ะจุยกောက်กวยสุดเลยซ้อลุเมนเนี่ยแท้พี่တော့มิ้นโนเนี่ยกုံตึกข่าวโกแก่ล่ะมิ้นโนอ่ะคุ้ยอ่อแว่อ่ออ่อยิงနိုင်ငံတကာငရေမန်ကန်ကမင်းတို့ကိုတတ်လိုက်ซ้อลุเมนอ่ะပခုံးပေါ်อ่ะပြစ်ချလိုက်ရုံပဲဗျသိမ့်မခတ်ဘူးဟုတ်တယ်မလားဒါပေမဲ့เจเนอเรลเมောင်းလိုက်เมเจอร์เจเนอเรลเมောင်းလိုက်နားလဲဘူးဟာအကျန်းဖက်အဖွဲ့စည်းတို့ကြီးညာတာအစိုးရခင်ဗျားမဟုတ် ခင်ဗျားတို့ကတိုက်ဖို့တိုက်ဖက်တီးဖို့တီးဖက်ဒီအဲ့ဒီအစိုးရအနာဂတ်သိမ့်မသိဘူးပါတီတွေဒါတပါတီချင်းတပါတီချင်းမဲနိုင်လိုက်မဲရှုံးလိုက်နော်ပါတီပြတ်သွားလိုက်နဲ့ပြီးသွားမှာတိုက်ပြီမှာတက်မတော်မပြီးဘူးအဲ့ဒီတက်မတော်ဆိုတာခင်ဗျားတီဆောက်ထားတဲ့တက်မတော်ကိုပြောနေတာမဟုတ်ဘူးတိုင်းရင်းသားတွေအားလုံးနဲ့ပေါင်းပြီးတော့ United Army ကြီးဖက်ဒရယ်တက်မတော်ကြီး ไอ้หลุตําหลุจีเค้าเนี่ยตีซ่าออกไปแล้วต้ายอยู่ตะพัดก็ติยุยันยอินเดียยอเบงกลาเทศยอနိုင်ငံတကာဖိအားတွေရောเค้าเนี่ยตําหลุတစ်ခုတည်းเนี่ยမလုံလောက်ဘူးဟိုမှာယာပြီယူကြောင်မူကြောင်เนี่ยကျင်ညာသွားတယ်အောင်မြင်စွာပြီးဆုံးသွားပါတယ်ယူကြီးစီယာကျင်ညာလို့မပြီးသေးဘူးไอ้หลุအုံနှောက်မျိုးကိုခင်ဗျားတို့တက်မတော်ကခန့်ထားတာအေးအေးမှာမရှိဘူးเนาะ KIA မှာမရှိဘူးไอ้หลุအုံနှောက်ခင်ဗျားတို့ထက်စမှတ်တယ်ဘာဖြစ်လို့လဲသိလား တိုင်းရာတွေတိတ်များသွားပြီကိုတန်ရာကိုကိုရှာနဲ့ရက်ပြီးကုခဲ့တာတိုင်းရင်သားမြန်မာအစိုးရကရက်ပြီးကုခဲ့တာမဟုတ်ဘူးတက်လားအခုအန်နေဒီခင်ဗျားတို့မဲခိုးဖို့ထောက်ခံလိုက်တယ်ခင်ဗျားတို့ပူပေါင်းလိုက်တယ်โอเคတိုင်းရင်သားတွေအခွင့်အရေးအဆုံးဆုံးသွားတယ်တိုင်းရင်သားတွေမဲလိန်ခံရတယ်ဗမာတပီလုံးမဲလိန်ခံရတယ်ဒါတွေဟာတနေ့နိုင်ငံတော်ကြီးရဲ့သမိုင်းဖြစ်လာလိမ့်မယ် เนาะหลุดุอโซยะเนี่ยตะโคอโซยะเนี่ย2027มาเสร็จตัวจ้ายาတော့มั้ยအခြေအနေဒါပေမဲ့အေးအေးဟာဘယ်တော့တန့်ရှင်းလဲဘယ်တော့ငုံမြတ်ခင်ဗျားတို့ပြောတော့အကျန်းဖက်အဖွဲ့အစည်းဆိုစဉ်းစားကြည့်အကျန်းဖက်အဖွဲ့အစည်းဆိုရင်ခင်ဗျားတို့ကိုရွေးကောက်ပွဲလုပ်ဖို့ခိတ်ခေါ်ပါမလားရှင်းရှင်းလေးပဲ General မင်းအောင်လိုက်ဟုတ်တယ်မလားဆိုတော့ เอเอฮะအကျမ်းမဖက်ပါဘူးဗျာခင်ဗျားတို့ရက်ဆက်ခဲလို့ခုခံနေရတဲ့အခြေအနေပါကိုရှယ်လေးကရခိုင်နဲ့တွေ့လို့ဒီလိုပြောတယ်မထင်နဲ့ဒီအာရခမီဒီယာနဲ့မတွေ့ခင်နေကကို့ပါသာကိုမတရားတာတွေအကုန်သတင်းထုတ်ထွက်နေခဲ့တာနံပါတ်1ကျွန်တော်ပြောပြမယ်တိုင်းပြည်ကိုဂျန်နရယ်မင်းအောင်လိုက်ခင်ဗျားတကယ်ချစ်လားနံပါတ်2အောင်ဆန်းစုကြည် တိုင်းပြည်ပြင်ပမှာ 25 ပြီးတော့မှာ
Kalinya webi roma, bama bi pianare lune. No, aku ma. Tau pernah lobi, kau pernah biro ma cini, kau mian lakukan la. Ada soal January mehola, kau mian sauyu, kau mian June la. Unai wen yesterday, jenaruk kau kangen. Do awasan suji, make el kemeja, te yesa kambula milai. Unai wen pilih tau pernah jangan la. Dijek mah jenaruk biar tada tuiro. Today, you know, to say, I need general mail. Come on, Dario, you get them all. The assessor, you know, come on, Madonna. Nengen, the Gaga, Lame, Cheese, and Doji, come on, Blue Dama. Come on, Junior. Come on, the Bilo, White Sandy. On Sansuji, deal with Payalo, Chibi. General, you know, Quello, the water, we thank you, Lotara. Adam, say, I need our Madai. Come on, saw you. Saya orang mah macam ni mana, doji bangso lama utar melu, kemarau kemarau sabu ini mana, di ni amak kemarau jadu, kemarau cunno agensi itu nane pion ini, cun time di nane, kemarau jauh nane time di macam itu dulu, di cima nyanyi cene senja biro, cunno lu time di u, ikan hand lu be, time nasi lu me, United Army itu ku pola me. Tum ho, kemarau kau re federal bidangzu go, kemarau time free, penny paye, pena kuni teja tama jam eh, swinui jam eh, alu cici jenisua, tuaja buat, ceno gusheli, tight jombi eh, tiga sago, aku, ceno araka media gani, media mugo, pija pila ya lah, kemarau. Okey, amnya, ulo ceno araka media eh, pada mugo, pija pila tu. Cuba ciri tu tinggi barang, kan? Jenaroh arahkan media ni, ini mah Amerika atadine china ni ni, naup ye naupan di mana, jasi jalan atadine celer ye, aman dia orang tu, aman dia berada sinjeng atadine china sinjeng, celer biru foto dua me, timjat dua me surat jauh jauh di lebaro jenaroh di interview sizi tu, di mah be yandar leh barang, kan? Okay, alam ciri tinggi barang, kan? Okay, alo, jitu ba, kamiya, jakai bidu pizza, niko maunamane, mama bidu pizza, miya, alay, akau, achi, alay, biya, ayyouta maru ye, jangane, kenwe bi, nyeyjian ta ya, puen biyo, tuta do, anaga ji, yashi, bazi, kamiya.